Sí, él no dice en el día ni pro, ya ni su vale, sí, ni le ya la la caro, a mi que lo llama de vale, ni rueda. A mi que lo en el la, y de caca, y más. Cruce, cansi chuli, de bon, cansi chuli, que vale, sí, da, pique nariba, tu lo ya de, pon nariba, sí, y más. No, cansi chuli, ve, tonto, lo que tiene que tener, ve, tonto, ya de, ที่เดบงคำที่จูเดบงทุนิลิกูทุบยาปิดมาที่บ้านเนี่ยไอ้เรื่องนี้ชอบบอกว่าไม่ก่อตรงนะอาการทรงรอ recommend ไปเจอมาเลยไอ้เจ้าจะรอที่มาแมจิรินลีลงไหมวะเนาะแมจิรินลีลงไหมแมจิรินลีตรงไหนเนี่ยไอ้คุณลีเดียนี่รู้จักအချို့ရှိနေတယ်ဒီကတစ်သိမ်းပြီးတော့ရှိရှိလေးဆွဲလိုက်မယ်နော်ရှိရှိလေးဆွဲလိုက်မယ်ပြီးလို့ရှိရင်ဒီမှာဒီထဲမှာတစ်ချဲရေးယူတယ်နှစ်ချဲသုံးချဲဒီကဒီကတိမ်လိုက်ပါမယ်ပြီးတော့နောက်ထပ်ဖော်မီတစ်ချဲထိုးမယ်နောက်ထပ်အာမရစ်မယ်တစ်ချဲရစ်တယ်နှစ်ချဲရစ်တယ်သုံးချဲရစ်တယ်ဒီကမှအပီးတကာဆွဲပြီးတော့တိမ်လိုက်မယ်တစ်ချဲတုပ်လိုက်မယ်ပြီးရင်ပုံပြီးတစ်ချဲယူလိုက်မယ်အခုဆိုလို့ရှိရင်နှစ်ခုပြီးသွားပြီအပူလေးနှစ်ခုပြီးသွားပြီပြီးသွားတဲ့အချိန်မှာမင်းတို့ကကောင်းပြီးချိုးတယ်မယ်ကောင်းပြီးချိုးတယ်လို့ရှိရင်ကောင်းတာကတော့ဒီလိုလေးအသေးမပါတဲ့ဒီလိုမျိုးကောင်းပြီးချိုးလေးပဲထည့်တာပဲအကောင်းဆုံးပါနော်အဲ့တော့ကောင်းပြီးချိုးလေးကိုလို့ထည့်လိုက်မယ်ပြီးဒီမှာတော့ဒီလိုမျိုးလေးဈာန်မှာထည့်ပြီးတော့ခါတိုင်းလိုပဲရင်မယ်တစ်ချဲရင်မယ်နှစ်ချဲရင်မယ်သုံးချဲရင်မယ်သိမ်းမယ်တစ်ချဲတုံးမယ်ပုံနဲ့တစ်ချဲထိုးမယ်ပြီးရင်တစ်ချဲနှစ်ချဲသုံးချဲတစ်ချက်တုတ်တယ်ပုံမီးတစ်ချက်ထိုးတယ်ဒါမျိုးလေး၄ခုလုပ်မယ်ပေါ့နော်အသေးလေးဖူးလေး၄ခုဖြစ်အောင်လုပ်ပါမယ်၄၄၃ဖူးတစ်ချက်၄၄ချက်သိမ်းမယ်ပြီးရင်ဖုန်းမီတစ်ချက်သုံးမယ်အခါဒီကောင်းတီချိုးထည့်ပြီးတော့တစ်ချက်တစ်ဖူးနှစ်ဖူးသုံးဖူးလေးဖူးပြီးသွားလို့ရှိရင်ဒီမှာကောင်းတီချိုးကိုထပ်ပြီးတော့သွင်းပါမယ်ပေါ့နော်သွင်းလိုက်မယ်တကယ်လို့ဒါကိုဒီဟာကိုအပြင်မှာဒီဟာအလားပဲပြည့်တဲ့တူကြောင့်သူ့ကိုအပြင်မှာထားမှာပြည့်တဲ့တူကြောင့်မလို့အောက်ဖက်ကနေသွင်းမယ်နော်ကောင်းတီချိုးကိုခုနကလိုဒီအပေါ်ဘက်ကနေမသွင်းမနဲ့အောက်ဖက်မှာပဲသွင်းလိုက်မယ်ဒီခေါင်းကလိုပဲအဖူလေးနှစ်ဖူးဆက်ထိုးမယ်တေနဲသုံးချက်ရသိမ်းမယ်ပုံမီတစ်ဆက်တက်မယ်ပြီးရင်နောက်တစ်ခါတေလို့ရှိရင်ပထမဆုံးစာထားခဲ့တဲ့အပေါ်မှာဆက်ကွက်တယ်ဆက်လိုက်ဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင်အသွင်းဘက်ကလေးပြီးသွားပြီအသွင်းတစ်လိုင်းကြီးပြီးသွားပါပြီเนาะပြီးရင်နောက်တစ်တန်းတက်ဖို့ကို
ကျိုးလေးကိုဒီမှာဒီကျိုးလေးကိုရှိရှိလေးဆွဲထုတ်မယ်ဒီအဖူးလေးနှစ်ခုရဲ့ဂျာပေါ့နော်အဖူးလေးတွေရဲ့ဂျာမှာအဖူးလေးတွေချက်လုပ်မယ်နင်တော့ဒီခါတော့ဒီဖော်မီတစ်ချက်ပဲတုံးမယ်ဒီဂျာထဲမှာအဖူးလေးလေးခုလုပ်မယ်ဒီနင်တော့ဖော်မီတစ်ချက်တုံးမယ်ဒီနင်တော့ဖော်မီတစ်ချက်တုံးမယ်ဖော်မီနှစ်ချက်မဟုတ်တော့ဘူးပေါ့နော်တစ်ချက်စီပဲတုံးပါမယ်နော်နင်အပူလေးနကူရဲ့ကြားမှာပူလေးလေးခုလောက်လိုက်တယ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာခေါင်းစီချိုးထည့်ထားတဲ့အောက်ထဲမှာအပူတစ်ခုပဲလုပ်မယ်တယ်နင်တော့ပူပမီလက်တစ်ချက်ပဲနောက်ပြီးတော့နောက်ခုနကူကြားမှာအဲ့ဒီနင်တော့လုပ်မယ်ပမီအတစ်ချက်ပဲနောက်ပြီးတော့နောက်တတရားမြောက်ပေါင်းပါလေဒီနေတော့ဒီတတရားမြောက်ပေါင်းကြရင်တော့အဖူး၄ခုပြန်လာပါမယ်တက်ဖို့ပြီးသွားပြီနောက်တော့ဒီနေတော့တော့နောက်ဖို့ဒီsorry na po pi lo shin yin di ma ga paw mi ko na ta che that thu me no da ga a the ye a le paw na a le out de de phit me nya le paw no di ni ta paw mi jan ne ha di ma lo paw mi ya ta che si be a the ye pin out de de ya a chon le phit me nya ma paw mi na che lo lai de paw no da lo shin yin နာဆိုလို့ရှိရင်အပူလေးလေးဘူးဖြစ်ပြီးသွားပြီဆိုတော့တော်ပြီနောက်တစ်ပတ်ပို့သွားမယ်တပူပဲလာမယ်နေတော့အပူလေးတပူဖော်မီတစ်ဆဲနောက်ဗန်တီကျူထည့်ထားတဲ့အပေါက်မှာလဲအပူလေးတပူနေဖော်မီလေးတစ်ချက်နောက်ဒီတတရအပေါက်ကြလို့ရှိရင်နော်ဒီကောနေကလို့လေးဘူးလုပ်မှာပေါ့နော်ဟိုမီးတစ်ချက်ဒီနဲတော့ဟိုမီးတစ်ချက်ဒီနဲတော့ဟိုမီးတစ်ချက်ဒီနဲတော့ဒီလိုရှိရင်ဒီမှာเนาะဒီအလောင်းနှလုံးကြားမှာတိုင်တူလေးနဲ့ဆက်လိုက်နော်ဒီနေ့ပုံမီတစ်ချက်တက်ပြီးတော့ခြစ်ဖြတ်လိုက်မယ်ပေါ့နော်ခြစ်ဖြတ်လိုက်ပါမယ်ชีซ่าโอตะคาเร่เต็งไล่ไปเนาะเพราะฉะนั้นทีเป็ดตะชันลีจอกงเป็ดอะชันลียัดไปปอเนาะဒီအစီအလာပဲအချမ်းကိုနာပချမ်းတို့ရမယ်ဒီတစ်ခါကတော့မြန်နာပေါ့နော်ခုနကလိုမျိုးဟိုလောက်စရာမလိုတော့ဘူးပေါ့နော်ဘောင်းဒီကျိုးထည့်စရာမလိုတော့ဘူးဆိုတော့ဒီပထမတန်းမှာကအပူလေးရှစ်ပူထိုးလိုက်မယ်ဒီနဲ့တော့ဒီပုံမီနဲ့ချက်ဒီနေတော့
예, 범인 넷. 예. 아, 그럼요. 아쿠리 19, 서운디 두 가방에 넣어. 로비 가비 솔로시니 바타마도 아비니에 아보아보마 아보니에 사비에 치니우 유브라 아시세메 이거 바타마도 다나 코나가로아니베 아쿠 레이브 소메 아이 가자로 된 소미지 차시베 소라메 예, 또, เอาจะดีกว่าผมมีเจ๊อาจจะเรียกมาเลยเจ๊เจ๊สองผมมีเจ๊นะหาจะรู้สิจะพาผู้จะดีแบบเจ๊เจ๊สองผมมีเจ๊นะจะดีอาจารย์เนาะมีผู้เรียนรู้กว่าเป็นสองเนาะผมมีเจ๊เจ๊เจ๊สองผมมีเจ๊ผมมีดีมาก Aku udah tidak ada mulut kuning nih cerita ya di aku lili itu juga ya nah saya paham gak ada pintu meh ก็ผมมีเจ็ดนะเดียบเอามาเลยจะพูดดีก็ตรงนี้ดีเนี่ยก็ผมมีเจ็ดก็เดียบเอาจานลูกเสือเนาะก็ผู้เล่นต้องพูดอย่างเล่นพูดอย่างเด็ดแม่เด็ดเนี่ยก็ผมมีเจ็ดเนี่ยก็ผมมีเจ็ดเนี่ย ตอนนี้เจ็ดสี่ห้าหกเจ็ดพี่ลูกสี่ที่นาจามาไตรูลีเนี่ยตรงเนี่ยที่แค่ลูกที่อายาอุดุเนี่ยเบ็ดยันดีอ๋อลงมาสู่ลูกสี่นะที่ไตรีเบ็ด ขับย้อนตัวย้อนไอ้ตรงนี้เนี่ยสรุปยาไปนี่ก็รอเนาะที่ลงอยู่อายาวมาตุลาลีเนี่ยคบไปมาเพื่อจะได้นำผิวชิวแค่ไหนกันเนาะนี่อะไรเนี่ยที่สุดท้ายที่สุดท้ายกู เป็นหัวเสร็จแล้วเต็มเลยไอ้มีโลซีนี่ที่ซานเนี่ยเป็นยอดเก่าเลยอ่ะนะดูว่าเต็มมาเต็มเนี่ยนี่ปีนี้คือโอที่ ชอบกาแฟมาเนาะไอ้ก็แกเป็นไหมที่ประกาศที่ตรงอาบน้ำบูซาเนะยามเนะชิวอยู่เนี่ยบ่เนาะมีอาร์ร็อกเซนลีเนะเอามาเพื่อจะจำมาอยู่ชิวเนะชิวอยู่เนี่ยบ่เนาะนะได้ดูเล็กแค่ลงเนะ ที่ผมมีเจ๊ที่อาคุณเล่นนับผู้ชายอะไรอย่างนี้เนาะนับผู้ชายอะไรอย่างนี้ก็ได้ดูผมมีเจ๊
เอาละค่ะดีอัพเลนยาคูยายาคูยาเนี่ยเยอะจ่ายดูคนมีเพื่อนอ้าวนักปูอาจารย์งานนี้จ่ายดูคนมีเพื่อนนักปูอาจารย์จ่ายดูคนมีเพื่อนนักปูอาจารย์มาจ่ายดูตัวแกคนมีเพื่อนตัวเลยอืมนี่คนมีเพื่อนนักปูอาจารย์တိုင်းတို့ခမေးဖြစ်ချက်เนาะအဒီလိုမျိုးနဲ့ဒီတစ်ဖက်နဲ့တွားပါမယ်ဒီအောင်ဆုံးကခမေးနှစ်ခုလောက်ခဲ့တဲ့နေရာမှာတိုင်းတို့လောက်ပြီးတော့ဒီမှာလဲခမေးနှစ်ခုပေါ့เนาะဒါကနေခါရီကတော့ခမေးတိုင်းတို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 ့ခမေတော့တယ်နဲ့ဒီပထမဆုံးလာခဲ့တဲ့ပုံမှာဇက်ကောလေးဇက်ကောလေးနဲ့တော့ပြီးတော့ဆုံးသတ်လိုက်တာเนาะဒီစီသားလေးတော့သိမှာမယ်ဆိုလို့ရှိရင်နာအသေးပေါ့ခေါင်းစီးကြီးလေးရာသွားပါပြီเนาะဒီလိုမျိုးလေးပေါ့เนาะဒီလိုမျိုးလေးဒီလိုမျိုးလေးတွေရပါပြီเนาะအားသာမလို့ဒီအမေရာလေးလေးလေးလာလေလာလေအားသာကြည့်လို့အသေးပေါ့เนาะဒီလိုအနေနဲ့ဆုံးဖြတ်ပြီးရတဲ့ကျေးဇူးတင်ပါတယ်။ဒီ habit ဆိုင်ရဲ့ knowledge channel လေးရနေပြီးတော့ habit ဒီတော့ပုံစံကြားရပဲပါလို့ပြည့်စုံနေမှာပါเนาะ။ habit လေးတွေကိုတော့ကတ်စီတောက်ကြနေတာ။ငယ်တဲ့အစီအစီလေးတွေထပ်ပြီးတော့လုပ်ပြပေးနေမှာမလို့ဆက်လို့ကြည့်စီတာပါအောင်ရှင်။ဘောကြတဲ့ဖြစ်တဲ့ဆိုရင် like လေးပေးသွားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။